မိုးကြကာလကိုရောက်ရှိလာပြီဖြစ်တာကြောင့်တောင်သူလယ်သမားတွေအတွက်တော့မကြမီလပိုင်းအတွင်းမှာမိုးစဘာစိုက်ပျိုးမဲ့အချိန်ကိုရောက်ရှိလာတော့မှာဖြစ်ပါတယ်။ဒါကြောင့်မိုးစဘာစိုက်ပျိုးချိန်အတွက်စိုက်ပျိုးရေးစရိတ်တွေလိုအပ်တာကြောင့်တအူးကိုစိုက်ပျိုးရေးစရိတ်စေအကအတွက်ရှင်းငွေထုတ်ပေးတာထက်ဧကမြန်မြန်အတွက်ရှင်းငွေထုတ်ပေးစေချင်တယ်လို့ပြောကြပါတယ်။ခက်ခဲရတော့အခုအရင်နည်းပဲဗျ။ဟိုစိုက်ပျိုးလေးကအဲ့တော့ကျွန်တော်တို့ကအခုဟိုကျွန်တော်ဆိုရင်ပေါ့ဗျာကျွန်တော်ကကျွန်တော်တွက်ကြည့်တယ်တွက်ကြည့်တော့တေကအပေါ်မှာကျွန်တော်ကအနည်းဆုံးဟွာတော့ကုန်တယ်ဗျာဟို2,800နဲ့3,000ရာမှာကုန်တယ်ကုန်တဲ့အခါကျတော့ခုသူတို့ကခုချိပေးတာကျွန်တော်ဆေကပဲနိုင်ငံတော်ကချိပေးနိုင်တယ်ဒါလည်းပဲသူက3,000ဝန်းနှုန်းနဲ့ပဲချိပေးတာအဲ့တော့မှဟိုကျွန်တော်တို့မှကျတော့ဟိုဧကများလေးကျွန်တော်တို့ဘူးဒုက္ခရောက်လေဖြစ်နေတယ်အရင်နှစ်အတွက်လေအစိုးရအနေနဲ့စိုက်ပျိုးရေးစရိတ်ချင်းငွေတွေကိုတော့အကျွေးကင်းရှင်းတဲ့တောင်သူတွေကိုစတင်ထုတ်ပေးနေပြီဖြစ်ပါတယ်။မိုးစပါးကိုတောင်သူအများစုကအားထားစိုက်ပျိုးနေရတာဖြစ်တာကြောင့်အခုထုတ်ပေးတဲ့ချင်းငွေကစိုက်ပျိုးရေးစရိတ်တွေမလုံလောက်တာကြောင့်အပြင်မှာအတိုးကြီးကြီးနဲ့ရှေးရတဲ့အပြင်အခုလိုကိုဗစ် -19 ဖြစ်ပွားနေတဲ့ကာလအတွင်းမှာစီးပွားရေးကျက်တဲမှုတွေရှိနေတာကြောင့်အပြင်မှာလည်းငွေရှေးဖို့အခက်အခဲရှိနေကြပါတယ်။ဒါကအဆင်ပြေမှုရှိတာဆိုတော့တစိုက်တစ်တရာပိုင်းလောက်ပဲရှိတာပေါ့။ဥစ္စာကူလည်း30နဲ့ဟွာ40ပြည့်ပြည့်လောက်တယ်။ဆယ်ကဘုတ်ပဲရဆိုတော့ကျန်တဲ့အတွက်ကိုလိုအပ်ချင်ဘေးရရှာမယ်ဆိုရင်ခုနအတိုးတုံးကကွာတဲ့အတွက်ဒါတော့ပို့ပြီးတော့နိုင်ငံတော်ကနေချိမိပြီးမယ်ဆိုတော့အဆင်ပြေတော့။ဒီကိုဗစ်ကလည်းမပြီးဘူးဆိုရင်အခက်အခဲရတော့ဂျုံဝါကြီးပေါ့ဗျာ။ဂျုံဝါကြီးဆိုတာငှားအပြူရတာမလွယ်တော့ဘူးလေ။လူစုလူဝေးမလောက်အောင်ဆိုတဲ့ကျွန်တော်တို့မှာအခက်အခဲကဖြစ်သွားပြီ။ဒါကျွန်တော်တို့တောင်းသူဆိုတာလူစုလူဝေးနဲ့စိုက်ပျိုးလောက်ရတာ哦။အဲ့လိုလေးရှိတယ်အခုက15သိန်းရမယ်ဆိုတဲ့ဟာလည်းပို့ပြီးတော့တရေကောက်3သိန်းခွဲပေးတဲ့နေရာမှာ2သိန်းတောင်သူကတော့လိုချင်တာပေါ့အဲ့လိုလေးပေးမယ်ဆိုရင်တော့တောင်သူဘက်ကနေပြီးတော့ပို့ပြီးအဆင်ပြေတာပေါ့လေလက်ရှိမှာတော့တောင်သူအများစုကကုန်ကြစည်တက်တာတဲ့ကျဲပတ်စိုက်ပျိုးနီးနဲ့စိုက်ပျိုးနေကြပေမဲ့စဘာစိုက်ပျိုးရေးစရိတ်အနေနဲ့တရေကောက်ကို7သိန်းဝန်းကျင်လောက်ကုန်ကြစည်ရှိနေတာပါလက်ရှိမှာတော့စဘာတင်းတရာကို7-9သိန်းလောက်ဈေးနှုန်းရရှိနေတယ်လို့သိရပါတယ်ခင်ဗျာကျွန်တော်မောင်တက်ပါ